မဲပေးခွင့်ရှိတဲ့အသက်သတ်မှတ်ချက်ကို22နှစ်ကနေ18နှစ်ကိုလျှော့ချဖို့မလေးရှားအစိုးရကစက်တဘာလ19ရက်နေ့ကဆုံးဖြတ်ခဲ့တယ်လို့သိရပါဗျ။အပတ်စဉ်ပြုတ်လုံနေကြအစိုးရအဖွဲ့အစည်းအဝေးမှာအခုလိုဆုံးဖြတ်ခဲ့တာဖြစ်ပြီးပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ရေးလုပ်ငန်းစဉ်တွေကိုတိတ်မကြခင်စတင်သွားမယ်လို့လူငယ်နဲ့အားကစားဝန်ကြီးဌာနဝန်ကြီးအဗ်ဒူရာမန်ကပြောခဲ့ပါဗျ။ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မှုအတွက်လွှတ်တော်အမတ်3ပုံ2ပုံရဲ့ထောက်ခံမှုလိုအပ်တဲ့အတွက်အတိုက်ခံပါတီတွေရဲ့လူငယ်အဖွဲ့တွေနဲ့အနီးကပ်ပူးပေါင်းမှုတွေလှုံ့ဆော်သွားမယ်လို့သူကပြောခဲ့ပါတယ်။လာမယ့်ရွေးကောက်ပွဲတွေမှာအသက်18နှစ်ပြည့်ပြီးသူတွေဟာမဲပေးနိုင်တော့မှာပါဒါတော့သိကြပါတယ်။လူငယ်တွေကလည်းဒါကိုအလွန်စိတ်ဝင်စားလူလားနေကြတာကိုပြောနိုင်ပါတယ်လို့သူကဆက်ပြောခဲ့ပါတယ်။မလေးရှားဥပဒေတွေအရအသက်18နှစ်ဟာအရွယ်ရောက်တဲ့အရွယ်လို့တရားဝင်သတ်မှတ်ထားပြီးရင်မောင်းလိုင်စင်တွေလက်ထပ်ခွင့်တွေနဲ့စာချုပ်ချုပ်ဆိုခွင့်တွေလှုံ့ဆော်ခွင့်ရှိတာဖြစ်ပါတယ်။ဒါပေမဲ့မဲပေးခွင့်ရှိတဲ့အသက်ကိုတော့တက္ကသိုလ်ပညာစီးပူပြီးဒါမှမဟုတ်စီးပူးစဲအရွယ်ဖြစ်တဲ့အသက်22နှစ်အဖြစ်သတ်မှတ်ထားခဲ့တာဖြစ်ပါတယ်။မဲပေးမှုဟာနိုင်ငံတကာနိုင်ငံရဲ့အလွန်အလွန်အရေးကြီးတဲ့အခမ်းကဏ္ဍဖြစ်တာကြောင့်ဝေဖန်ပိုင်းခြားနိုင်မှုရှိတဲ့အသက်အရွယ်ဖြစ်တဲ့22နှစ်ကိုသတ်မှတ်ထားခဲ့တာဖြစ်ပါတယ်။အခုအချိန်မှာတော့အသက်18နှစ်ကိုလျှော့ချတော့မှာဖြစ်ပြီးအဲ့လိုလျှော့ချသတ်မှတ်ရေးကိုအများစုကလူလားနေတဲ့အတွက်အခြေခံဥပဒေပြင်ဆင်ရေးဟာမခက်ခဲနိုင်ဘူးလို့မလေးရှားအစိုးရကယုံကြည်နေတာဖြစ်ပါတယ်။ American, Britain, Australia, India, Iran, Indonesia, Philippines, Thai နဲ့ Cambodia တို့ဟာမဲပေးခွင့်ရှိတဲ့အသက်ကို18နှစ်ကိုလျှော့ချခဲ့ပြီးဖြစ်ပေမဲ့မလေးရှားနဲ့စင်ကာပူတို့ကတော့22နှစ်အဖြစ်သတ်မှတ်ထားဆဲဖြစ်တယ်လို့သိရပါတယ်။